ဟိုအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီ I have observed 44ကိုအသုံးပြုပြီးပေါ့နော်ဒီ wireless energy transfer circuit ပြလုံးနည်းလေးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစိတ်ဝင်စားလိုက်ဆိုရင်တော့အဆုံးထိကြည့်ရှုပေးကြပါဗီဒီယိုတစ်တည်းတိုင်းတည်အောင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးကြဖို့မြင်တိုက်ရိုက်ခိုင်းပါနော်အရင်ဆုံးအနေနဲ့ဒီမှာနော် 26 wire ကိုအသုံးပြုပြီးတော့ဒီမှာအပန်း20အရင်ပတ်မယ်နော် gain ပန်း20အရင်ပတ်မယ်ဒီ normal เนาะဒီအပတ်20ကိုဒီမှာ LED မီဒီလေးနဲ့ပေါ့เนาะမီဒီလေးနဲ့ join လိုက်မယ်เนาะဒီလိုမျိုးလေး join လိုက်မယ်เนาะအရင်ဆုံးတော့ဒီနေရာလေးမှာကောလေးနဲ့ကပ်လိုက်ပြီးရင်ဒီမှာအဲ့ဒါပြီးရင်တော့ဒီမှာเนาะခုနကလိုပဲနောက်ထပ်10ဘက်ထပ်ပါမယ်เนาะ10ဟမ်10ဘက်ပြီးသွားရင်เนาะဒီမှာဒီကောလေးကိုချိုးလိုက်မယ်เนาะဒီကောလေးချိုးမယ်ပြီးရင်နောက်ထပ်10ဘက်ပါမယ်เนาะဆိုလို့ရှိရင်ဒီမှာဒီလိုရအောင်နော်ဒီကောင်ကအလဲဒီကောင်တစ်ခုကဘေးနဲ့ပါမှာပါနော်အားစုံတော့ဒီမှာနော်ဒီဘက်10ပဲဒီဘက်10ပဲရမယ်ဒီမှာ0နော်ဒါပြီးရင်ဒီမှာကောလေးနဲ့တစ်ချက်ထားလိုက်အမီနော်ပါနော် MOSFET ရဲ့ gate ပြန်ရတယ်တစ်ချောင်းဆက်မယ်ပြီးရင်ဒီမှာဒီ coin ကိုတစ်ချောင်းဆက်အပြင်တော့ဒီမှာနော်ဒီ MOSFET ရဲ့ drain ကနေဒီဘက်ကွာကိုတစ်ချောင်းဆက်ဒီမှာနော်ဒီမှာပြင်တော့နိုင်ဖို့ battery connector ကိုအနှုတ်ကဒီမှာနောက်ဆုံးပင်စို့ကိုသွားမယ်အပေါင်းကဒီမှာ coin ရဲ့အလဲပင်ကိုသွားမယ်ဟမ်ဒါဆိုရင်တော့ circuit လေးပြီးသွားပြီပေါ့နော်အဲ့ဒါပြီးသွားပြီဆိုတော့ဒီမှာတော့ 9 volt battery ကိုတက်လိုက်မယ်ဟမ်ဆိုရင်ဒီမှာ million ပေါ့နော်ဟမ်ဒါဆိုရင်ဒီမှာ million နေလာပြီဒီမိန်ဝိုင်းပေါ့နော်နင်းနေဒီဝေးလာနေသူကမိမိန်လာပေါ့နော်